မာနိုင်ငံမှာအလုသမားအခွင့်အရေးများနဲ့ပတ်သက်၍အလုသမားဥပဒေများစွာရှိပါတယ်။အလုသမားရဲ့နဲ့သက်ဆိုင်တဲ့ဥပဒေတွေများစွာရှိပါတယ်။ဒီဥပဒေတွေပြဋ္ဌာန်းတဲ့အလုသမားအခွင့်အရေးများဟာယခင်ကရှိခဲ့တဲ့အုပ်ချုပ်မှုစနစ်များအရယခင်ကရှိခဲ့တဲ့လုပ်ငန်းခွင်လိုအပ်ချက်များအရရေးဆွဲထားတာဖြစ်တဲ့အတွက်အပြည့်ပြည့်ဆိုင်ရာအလုသမားရဲ့ဆန္ဒတွေကိုခုအချိန်မှာပြည့်မီဖို့လမ်းကွာနေပါမမများရဲ့လူမှုစည်းဝါးဘဝဘယ်လိုတိုးတက်ဖို့ဒီအေဂျင့်နဲ့လုပ်ငန်းဝင်ဖြစ်စေဖို့ ਨੇ လူသမားများရဲ့ချင်းနေရရလူမှုစည်းဝါးဘဝတွေဘယ်လိုတိုးတက်ဖို့အတွက်ကိုနိုင်ငံတော်အစိုးရရဲ့ဦးစားပေးလုပ်ငန်းတာဝန်တရားအဖြစ်သတ်မှတ်ပြီးတော့မှအကောင့်တွေပေါ်ဆောင်ရွက်နေတာဖြစ်ပါတယ်ကျွန်တော်တို့ကအလုတ်ကင်ခွေလန်းနေအများကြီးရန်ကုန်မြို့မှာပေါ်ထွန်းစေခြင်းပါတယ်ကျွန်တော်တို့မှာစက်မှုစုံ29ခုရှိတယ်အထူးစည်းဝေးစုံကြီးတစ်ခုရှိပါတယ်အလုတ်ကန်ခွန်းလန်းနေရဖို့ဆိုရင်ရင်းနှီးမြှုပ်နှံသူတွေကိုမြန်မာပြည်ကိုကျွန်တော်တို့ခေါ်ရပါတယ်မြန်မာလူ့သမားပေါင်းစ